မင်းကြီးရဲ့မျက်လုံးထဲမှာချန်တာကိုမြင်လိုက်တဲ့အချိန်ကစပြီးဟိမဝန္တာတော်ရဲ့ငိမ့်ချမ်းမှုဟာတိတ်တိတ်ဆိတ်ကွဲပြားသွားခဲ့ပြီဒါပေမဲ့အဲ့ဒီအချိန်မှာချန်တာနဲ့ချန်တာတို့ကကိုယ့်ဘေးမှာဘာအန်ဒီရဲ့နီလာနေမှန်းမသိသေးကြဘူးနေရောင်နှွေးနှွေးအောက်မှာချန်နဲ့ချန်တာမြေကမ်းနားကိုလမ်းလျှောက်လာကြတယ်ရေပြင်ပေါ်မှာကြားပွင့်နေငင်ငင်လေးလှုပ်ရှားနေပြီးလေညင်းလေးကသူတို့အမွေးတောင်လေးကိုထီတွေ့နေတယ်ချာနာတခါတည်းငါစဉ်းစားမိတယ်ဒီလိုငင်းချမ်းတဲ့ဘူဟာအမြဲတမ်းရှိနေမလားလို့ချန်တာဘာကြောင့်အဲ့လိုစဉ်းစားတာလဲမသိဘူးတခါတည်းစိတ်ထဲမအေးဘူးဘယ်ရာဖြစ်ဖြစ်ငါမင်းဘေးမှာရှိနေမယ်မင်းမကြောက်ရဘူးမင်းရှိရင်ငါဘာမှမကြောက်ဘူးဒီလိုနဲ့တောအနားမှာမင်းကြီးနဲ့စစ်သေးတွေခဏနားနေကြတယ်ဒါပေမဲ့မင်းကြီးရဲ့စိတ်ကအနားမယူနိုင်ဘူးမင်းကြီးစိတ်ထဲသွားအဲ့ဒီမိန်းမဘာကြောင့်ငါစိတ်ကိုဒီလောက်ဖန်ဆားနေတာလဲစစ်ဦးစီးကလည်းမင်းကြီးအဲ့ဒီမိန်းမကကီနေယာမဖွင့်ပါသည်ပြီးတော့လင်းလဲရှိပြီးသားပါမင်းကြီးကလည်းလင်းရှိရေးဘာဖြစ်လဲငါကဘေးရေးငါလိုချင်ရင်ဘယ်သူမှမတားနိုင်ဘူးလို့စစ်ဦးစီးကိုပြောလိုက်ပါတယ်နေဝင်းချိန်ကောင်းကင်ကရွှေရောင်လင်းနေသည်ချန်တာနဲ့ချန်တာမြစ်ကမ်းနားမှာထိုင်နေကြတယ်ချန်တာကချန်တာမင်းဒီတော့ကိုချစ်လားချန်တာကလည်းချစ်တယ်ဒါပေမဲ့မင်းမရှိရင်ဒီတော့ကိုမချစ်နိုင်ဘူးချန်တာကဒါဆိုငါကတိပေးတယ်ဘာအခက်အခဲပဲရှိရှိငါမင်းကိုမလွတ်ဘူးချန်တာကလည်းငါလည်းကတိပေးမယ်အသက်ဆုံးသွားရင်တောင်မင်းရဲ့ချစ်ချင်းကိုမပြတ်ဘူးလို့ချစ်သူနှစ်ဦးကတိသစားပြုလိုက်ကြပါတယ်ဒါပေမဲ့ကံကြမ္မာကသူတို့ကိုစမ်းသပ်ဖို့အစင်းသင့်ထိနေခဲ့ပြီဆိုတာသူတို့မသိသေးပါဘူးမင်းကြီးကချန်တာနဲ့ချန်တာကိုဝေးဝေးကစောင့်ကြည့်နေတယ်သူတို့အချင်းချင်းကြည့်တဲ့မျက်လုံးလက်ကင်ထားတဲ့ပုံရိပ်တွေကမင်းကြီးရဲ့စိတ်ကိုပိုပြီးလောင်ကျွမ်းစေခဲ့တယ်မင်းကြီးကသူ့ရဲ့ရဲမက်ကိုအဲ့ဒီကိန်းနေရာကိုငါမမြင်ချင်ဘူးရှင်းပြလိုက်မိမကသာငါစီခေါ်ဆောင်လာလုံးရဲမက်ကိုအမိန်ပေးလိုက်ပါတယ်အဲ့ဒီစကားကသစ္စာချစ်ချင်းတစ်ခုကိုသွေးနဲ့စမ်းသပ်မိန်အမိန်တစ်ခုဖြစ်ခဲ့တယ်ဒီလိုနဲ့ချစ်ချင်းမေတ္တာနဲ့အာနာမာနတို့ရဲ့တိုက်ပွဲကနောက်တစ်ဆင့်တက်လာခဲ့ပါပြီ